အခုကာလအတွင်းမှာတော့ဟိုအကောင်လုံးကအိမ်မှာပဲနေကြတာပေါ့နော်အိမ်မှာနေကြရတယ်ပြီးရင်ကြံကာလဆိုလည်းဘယ်သူမှမထွက်ရဘူးလော်ဒေါင်းတွေခြားထားတယ်ဒီလိုကာလတွေမှာတော့ကျွန်တော်တို့ဒီအဲမှာတော့ဇာပနာလမ်းကြောင်းကရက်လို့မရဘူးပေါ့နော်ပေးရမရှိရန်နာခွင့်မရှိကျွန်တော်ကနေတိုင်းရှိနေတယ်ဒီနေ့ဒီနေ့ဆိုရင်အသင်းမှာဆိုရင်အကြောင်း30 30ကျော်ကျော်40တော့ရှိရဲ့ဒါရာသီဥတုပူတဲ့အချိန်တွေဆိုရင်အကြောင်းပိုပြီးတော့တက်တယ်ပိုဆိုးတယ်ဒါသီဥတု A1 ရတော့နည်းနည်းလေးလျှော့သွားလမ်းကြောင်းကလျှော့သွားရာသီဥတုပူပြီးဆိုရင်တက်ကြီးလမ်းကြောင်းတွေ80 80အဲ100နီးပါနော်ဒါမျိုး100ရည်လည်းရှိရဲ့ဒါမျိုးတွေကပိုပြီးတော့လမ်းကြောင်းပိုတက်တယ်လို့ပြောရမှာပေါ့နော်အဲ့တော့ကျွန်တော်ကတော့နားလို့မရဘူးဒီမှာဥမောင်ဆိုလဲတနည်းဦးနှစ်ကြောင်သုံးကြောင်ကိုရိုင်းမောင်းမနာဘူးပေါ့နော်အဲ့လိုမျိုးရာသီဥတုပြင်းနေတာတော့မနာဘူးတောက်လျှောက်မောင်းနေဒီကာလတည်းမှာပို့ပြီးတော့အားဆိုင်ကြတယ်လို့ဟိုခံယူရတာပေါ့နော်ဥမောင်းကိုရိုင်းလည်းဟိုပို့ပြီးအားဆိုင်တယ်ကျွန်တော်တို့ကိုရိုင်းလည်းဥမောင်းရှိရတဲ့အတွက်ဒါပို့ပြီးတော့ခွန်အားတွေဖြစ်တယ်ပို့ပြီးတော့လည်းလုံးဖို့အတွက်ကိုပို့ပြီးအားရင်နေရှိစီတယ်ကျွန်တော်ထင်တယ်အဲ့ဒါလည်းကျွန်တော်တို့လည်းစိတ်ကောလူရောနှစ်ပြီးတော့ဒါအတင်းမှာပဲနေတယ်အတင်းမှာအိတ်တယ်ကျွန်တော်ကန့်သွင်းလာပြီးတော့ဒီမှာအာဒီ pride တာလုပ်ငန်းတွေတတိုက်လို့တော့အဲဒီမှာဆိုလှုပ်တဲ့လှုပ်တွေကများတယ်ဇာပနာရှိရယ်စီပြန်မယ်ဇာပနာရှိရယ် ambulance ရှိရယ်ကျွန်တော်တီးတက်မိတက်တက်ဖွဲ့ဆိုတာရှိရယ်နောက်ပြီးရင်ဟိုဘက်မှာကြောက်ကက်စီးတာတို့အာစီကန်းရှိရယ်ပြီးရင်တော့နောက်ဆုံးကျွန်တော်ဒီ covid တက်ဆိုပြီးတော့ဒါပုသက်စီဖြန်းတဲ့လုပ်ငန်းပေါ့နော်အဲဒါတွေလည်းလုပ်တယ်အဲ့တော့လူငင်အားလည်းများတယ်40 50လောက်ရှိရယ်ကျွန်တော်တို့အဲဒီမှာပဲကန့်သွင်းတာနေတယ်ပြီးရင်ကျွန်တော်တို့ဒီမှာရှိရယ် pride တာလုပ်ငန်းတွေအကုန်လုံးပြန်နေရောပေါ့နော်ဟုတ်ခက်ခဲရလို့တော့မဟုတ်ဘူးเนาะဒီလောက်ကတော့ဘယ်သူမှခိုင်းရတော့မဟုတ်ဘူးเนาะကိုကိုယ်တိုင်လှုပ်ချင်တာပထမတည့်ရလာပြီးတော့လောရလာပြီးတယ်ဒါပေမဲ့နောက်ရကြမှာနောက်ရဆိုတော့ဒီလောက်ကိုဆက်ပြီးလှုပ်ချင်သွားတယ်လှုပ်ချင်သွားတော့သူများရဲ့တောကောက်ကိုဖြည့်ရှင်းအဓိကဇာပနာပေါ့เนาะကျွန်တော်ဇာပနာလည်းနှမ်းလိုက်တိုင်များတယ်အဓိကဇာပနာကိုသူများရဲ့တောကောက်ကိုဖြည့်ရှင်းဝင်ရတာပေါ့เนาะအဲ့လိုဖြည့်ရှင်းဝင်ရအောင်လဲဥမောင်းခင်းတဲ့လမ်းမှာကျွန်တော်ရှောက်ရတာပါဥချုပ်သူခင်းတဲ့လမ်းမှာကျွန်တော်ရှောက်ရတဲ့ကိုဟာကျေးဇူးလက်တင်ပါတယ်ဒါအဖွဲ့အတင်းသားတွေအားလုံးလည်းကျေးဇူးတင်ပါတယ်အမှတ်တရအနေနဲ့ကတော့ဒီရဲ့ဘိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုလမ်းကြောင်းပို့ရဲဆိုလဲပို့ပြီးခင်းဆက်ရတာပေါ့တချို့ဆို PPE နဲ့သွားပြီးတော့တည်ရတာမျိုးရှိတယ်လမ်းမေးမှာရုတ်တရက်ဆိုလို့ရှိရင် PPE နဲ့သွားပြီးတော့တည်ရတာပေါ့ဘာလို့သူကယူသန်းတင်ပြီးဘာကြောင်းဆိုတော့ကျွန်တော်မသိနိုင်ဘူးအဲ့တော့တစ်ခေါက်ပေါ့နော်အဲ့ PPE နဲ့သွားတည်ဖြစ်တယ်သွားတည်ပြီးတော့ဆမ်းပြားဆေးုံပို့တယ်အဲ့အဲ့ဒါကြီးအမှတ်တရရှိတယ်နောက်တော့အတင်းရသူတွေအကုန်လုံးလည်းဒီလမ်းကြောင်းဆိုလို့ရှိရင်ဒီเอโปรนี่บาวเซอร์นี่ไล่ไอ้อะไรตะคาตรงหมดอีกก็ดีอ่ะป้ายส่วนเนาะปูพี่แล้วกูกิ้วใส่พี่แล้วกูแลนจ้องเตะติดตาบ่อะไรတော့อ่ําเตียบ่เดี๋ยวได้ดีโซ่งโหวินเนี่ยจะโซ่งนี่กูอ่ะတော့อ่ําเตียบ่เจนในใต้ส่วนเนาะปกมันใต้แม้ตัวอ่ะเนาะโอเคโอเควินเนี่ยก็เลยด่าอุ๊กเนี่ยเลยแล้นเสร็จละเดี๋ยวเราแล้นๆเสร็จดิอุ๊กบอกว่าแล้นเสร็จพี่แล้ววินนี่แล้นตองเลยล่ะเราก็เลยด่าตั้วพี่แล้วโหกุญญีไปแก่เนาะย้ายส่วนเนี่ยเราอ่ะอติเมษวยเตียวนี่เนี่ยไปตั้วไม่ควรอย่างบ่กูโกไหนบ่มาပေးဆက်ခွင့်ရမှာမဟုတ်ဘူးလေเนาะအခုတော့ဒီတိုင်ဝမ်ကဒီလိုအခက်အခဲမျိုးရှိရဘယ်သူပဲဖြစ်အခက်အခဲမျိုးရှိရပြီကျွန်တော်ကထဲထဲဝင်ကျွန်တော်လုပ်ပေးခွင့်ရတယ်ပေါ့เนาะအဲ့လိုမျိုးအတွက်လည်းဒါကျေးဇူးတင်ပါတယ်ကောင်းအောင်ဝင်ရပါအနည်းဝင်ရမြေလေကောင်းအောင်ဝင်ပါသူရောက်ပါသေးတယ်เนาะကျွန်တော်ပို့ခဲ့တဲ့သူတွေအားလုံးလည်းပြည့်မြတ်တဲ့ဘုံပေါင်းရောက်ပါသေးလို့ကျွန်တော်အမြဲတမ်းမြတ်တာကိုဆုတောင်းပါတယ်ဟုတ်ကဲ့ဒီကတော့ပုံမှန် brighter နဲ့မတူဘူးပေါ့ပုံမှန် brighter ဆိုကြောင်းရေးပေးရှိမယ်ဇာမနာလမ်းကြောင်းရှိမယ်ဒါပုံမှန်ကျွန်တော် run နေကြဟိုပါပေါ့เนาะဒါပေမဲ့ဒီကာလအတွင်းမှာလောရဘရိုက်တာတော့ပို့ပြီးတော့စိန်ခေါ်မှုတွေများတယ်။အဲ့ဒီအတွက်ကျွန်တော်ကတော့ရောဆိုရင်ပြင်ဆင်ထားတယ်အကောင်းဆုံးတွေတွေးထားသလိုအဆိုးဆုံးတွေတွေးထားတယ်နော်။ဘာလို့လဲဆိုတော့တစ်ခုခုဖြစ်ခဲ့ရင်ကျွန်တော်တို့လူသားတွေကလူသားပဲမကူလို့ပြောလို့ရတယ်။ခက်မသိရင်ကျွန်တော်တို့ကကူးသွားနိုင်တယ်။အဲ့ဒီအတွက်ကျွန်တော်တို့ကဟိုအကာအကွယ်လုပ်ရတယ်အနည်းငယ်ပြဆိုင်ရတယ်ပြဆိုင်ရတယ်ပြီးရင်အများပြည်သူတွေလည်းကျွန်တော်တို့ဘလို့ယူဆိုင်ရမလဲဘလို့လောက်ရမလဲလက်ဘလို့ဆင်းရမလဲပြန်ပြီး sharing လုပ်ရတယ်ပြီးရင်လိုအပ်တဲ့ဟာတွေကိုကျွန်တော်တို့တခြားလေးကူညီပေးရတာပေါ့နော်အဲ့ဒီအတွက်အဲ့လိုလုပ်တာဆုံးဖြတ်ချက်ကအဲ့လိုလုပ်တာအဲ့ဒါကိုလည်းကျွန်တော်ပြန်ဝင်ပြတာမိသားစုစီမပြန်တော့ဘဲနဲ့မိသားစုကိုမိသားစုတန်တန်နေလိုက်တာပေါ့နော်ကျွန်တော်ဒီအတင်းမှာပဲနေလိုက်တော့မပြန်တော့ဘဲဟုတ်အတင်းမှာဆိုတဲ့ရာကျော်ရှိရပေါ့နော်အားလုံးကရာကျော်ရှိတယ်ဟို volunteer နေ volunteer တွေလည်းအများကြီးရှိတယ်အဲ့တော့ကိုဖြစ်ပြန်ဆိုရင်အများကြီးပုံမှာလည်းတက်ဆိုင်သွားတယ်ပေါ့နော်ကိုကြောင့်ကိုဖြစ်မှလည်းဆိုရင်အဲ့တော့ကိုကတော့ view site တယ်ဟိုတကယ်လို့များကိုမဖြစ်ဘဲနဲ့အခြားတစ်ယောက်ကဖြစ်ခဲ့ပြီဆိုရင်လည်းအဲ့တော့ကိုလည်းတွေးထားပြီးသားပါနော်အစိုးဆုံးလည်းကျွန်တော်တွေးထားပြီးသားပါအကောင်းဆုံးအစိုးဆုံးကိုတွေးပြီးတော့မှဒီလိုကိုလုပ်ဖို့ဆုံးဖြတ်ချက်ထားတာပေါ့ဟိုကျွန်တော်တို့တော့ဟိုအရင်တော့အိမ်ပြန်ဖြစ်တယ်အိမ်ပြန်ဖြစ်တယ်ဒါပေမဲ့မိသားစုနဲ့အတူတူမနေဘူးပေါ့နော်ခွဲပြီးနေရတော့ဘာလို့လုပ်တယ်မိသားစုကမကတ်တော့ဘူးပေါ့နော်မနေအခုနောက်ပိုင်းတော့လုံးဝမပြန်တော့ဘဲနဲ့ဟိုအတင်းမှာပဲ
ညာအိတ်တယ်ဒီမှာပဲနေတယ်မနေ့မိုးလင်းပြီဆိုတာဒီ bright ကလုပ်ငန်းနေတယ်ကျွန်တော်တို့စပြီး run နေတယ်ညာမိုးချုပ်ဆိုရင်ကျွန်တော်တို့ဟိုနားချိန်ခဏရှိမယ်ပြီးအိတ်တယ်ပေါ့နော်လာပါမယ်ဟုတ်ကျွန်တော်ကတော့ဟိုအိမ်အမေအိမ်တော့မပြတ်ဘူးကျွန်တော်အိမ်ကတယောက်တည်းဖြစ်တဲ့အတွက်ကိုကိုကတော့ဟိုဘေးပေါက်ဘယ်သူမှမိသားစုလည်းဟိုတယောက်တည်းနေရတဲ့ကိုတော့အိမ်တော့ပြန်ဖြစ်တယ်တစ်ခါကျရင်လည်းအိတ်ဖြစ်တယ်ပေါ့ဟုတ်ဟုတ်အဲ့လိုအိမ်ပြန်မယ်ဆိုရင်လည်းကိုမိသားစုနဲ့တကူဖြစ်မှာလဲဆိုရင်လည်းအဲ့လိုအိမ်ပြန်တော့မက်စ်မချုပ်ဘူးခါကျလိုအပ်တဲ့ပစ္စည်းယူပြီးပြန်တာမျိုးလို့နော်လိုအပ်တဲ့ပစ္စည်းပြန်တာယူတာမျိုးလို့အဲ့လိုမျိုးတွေပဲလုပ်ပါတယ်ဟုတ်ပရိသတ်လည်းကျမကြီးယူဆကြပါလို့ဒီကဘေးကြီးကလည်းအမြန်ဆုံးကြော်လောင်းနိုင်ကြပါစေအတက်နိုင်တော့အိမ်မှာပဲနေပါအပြင်ထွက်ရင်မက်စ်တက်ပါလက်ကိုကြာခဏဆေးပါဒါတော့လူတိုင်းတီဗီသားလို့ထင်ပါတယ်နော်လက်ကိုလက်စည်းနီးစနစ်တွေလည်းတီဗီသားလို့ထင်ပါတယ်အဲ့အတွက်အဲ့နီးစနစ်တွေကြလည်းဆေးပါတကွေတန်ရှင်းမှုကိုလည်းယူဆိုင်ပါကျမကြီးအမြန်ဆုံးကျမကြီးကောင်းကြပါစေကပ္ပီးရကျော်လာနိုင်ကြပါစေကျွန်တော်တို့အတွက်ဟိုဘယ်လိုပြောလဲဟိုအနာကဲဆိုရလဲတဖြည်းဖြည်းပေါ့နော်ဟိုတည်ဆုံးသူအင်းရနဲတယ်ပေါ့နော်နဲတော့ကိုကံကောင်းတဲ့အထက်မှာပါပါတယ်ကျွန်တော်မြန်မာနိုင်ငံအဲ့တော့ကိုလည်းဆက်လက်ပြီးတော့ထိန်းသိမ်းပေးကြပါလို့နော်ကျွန်တော်တို့အနာကဲတွေကိုကြာပြန်ပြီးတော့လင်းလက်လာတော့မှာပေါ့နော်အဲ့လိုမျိုးလည်းပြောချင်ပါတယ်နောက်တစ်ခုပေါ့ကျွန်တော်ကလောလောဆယ်တော့နိုင်ကူညီမှုတွေမှာရှိတယ်အဲ့တော့တည်ဆုံးသူနဲ့ပတ်သက်လို့ဖြစ်ဖြစ်ကိုယ့်ပတ်ဝန်းကျင်ဖြစ်ဖြစ်ကိုယ့်ရဲ့ဒီလမ်းထဲမှာဖြစ်ဖြစ်နိုင်ကူညီမှုတင်ရန်ကိုဖုံးဆက်ပေးပါလို့နော်ကျွန်တော်တို့ကူညီဖို့ဆင်သိရှိပါတယ်လို့ပြောပါတယ်အရင်လဲကြောက်ရွံ့စရာမလိုလို့ဆိုလို့အရင်လဲပေါ့ဆာလို့မရပါဘူးအဲ့ဒီအတွက်ဆက်ဆက်ယူဆက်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 ယူဆက်ပါမပေါ့ဆာပါနဲ့အခုကတော့နည်းနည်းပေါ့ဆာနေရလေးတော့မြင်နေရတဲ့အတွက်အလုံး view site ပါဆက်ပြီးတော့ဒါလေးကိုကျွန်တော်ထိန်းသိမ်းကျွန်တော်ဒီပဲထိန်းသိမ်းမယ်ထိန်းသိမ်းမယ်ပြောလို့မရအောင်လေအများပြည်သူမှပါဝင်ကူညီပြီးတော့တူတူယောက်ချင်းအောင်ထိမ့်သိမ့်မှလည်းဒါပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်အဲ့တော့တူတူယောက်ချင်းအနေနဲ့အကလုံးနိုင်ငံများလူစုလူဝေးများရဲ့နေရာမှာသွားပါနဲ့ထိမ့်သိမ့်မှသွားမယ်ဆိုရင်မက်စတာပါဆင်ပြေပြီးပါလို့ဟုတ်